ကျွန်တော် WeChat အသစ်ဖွင့်လိုက်ချိန်ကျရင်ဒီမှာ login နဲ့ sign up ဆိုပြီးရှိရသလားအဲ့နေရာမှာတရုတ်စာပေါ်နေလေဒီ language လေးကိုနှိပ်ပြီးတော့ကျွန်တော်တို့ English ဆိုပြီးချိန်လိုက်အဲ့လိုချိန်လိုက်တဲ့အချိန်မှာဒီနောက်လေးကစာတရုတ်စာပဲဆိုရင်ပြောင်းမသွားဘူးဆိုတော့ Hacker application ကိုဖြတ်ပြီးအသစ်ပြန်တောင်းဒီနေရာမှာ e လို့ပေါ်နေပြီဆိုတော့မှဒါအဲ့ဒါကလေကျွန်တော်တို့ account ဖွင့်သွားပြီးအထက်ရောက်သွားရင်ဘာသာစကားပြောင်းရင်ပြောင်းတာအဆင်ပြေတာဒီမှာချိန်လို့မှချိန်ပြောင်းမသွားဘူးဆိုရင်အတွင်းထဲကိုရောက်ရင်လည်းကျွန်တော်ဘာသာစကားပြောင်းလို့မရဘူးအဲ့လေး view ဆက်ရတာပါနော်ပြီးတော့ကျွန်တော်ဖုန်းနံပါတ်ထည့်ရင်အဲ့ကဖုန်းနံပါတ်ကိုလေ Viber တို့ Telegram တို့ WhatsApp တို့တခါတည်းဖွင့်ထားလိုက်တဲ့ဖုန်းနံပါတ်တွေဆိုရင်ကုတ်ကကျွန်တော်တို့ single က message ကိုပို့ရင်မပို့ရင်ကျွန်တော် Viber ပို့ပေးရ Viber မပို့ပေးရင် Telegram ပို့ပေးတယ်အဲ့လိုဖွင့်မထားဘူးဆိုရင်တချို့ single တွေကြာလေကုတ်ချအောင်ပေးဖုန်းလည်းမလာဘူးအဲ့လိုမျိုးကြာရင် scan ဖို့ဆုံးတတ်တာပေါ့နော်နည်းနည်းလေးဝါမယ်နော်ကျွန်တော်ကဒီမှာ Gmail မသုံး Outlook mail ကိုသုံးတာပေါ့နော် Outlook.com ဆိုတဲ့ application ကိုတောင်းပြီးအဲ့ကထဲမှာကျွန်တော်တို့ mail ဖွင့်ရင်မြန်တယ်အဲ့သူ့ရဲ့ mail ကကျွန်တော် Outlook mail လို့ခေါ်တာပေါ့နော်ပြီးရင်အဲ့က mail ကိုကျွန်တော်တို့ကလှမ်းတောင်းတာပေါ့အဲ့မှာဒီ WeChat ဖွင့်တဲ့ account ကနေ mail ကိုကျွန်တော်တို့ကုတ်လှမ်းတောင်းဟောပေါ့လင်းလှမ်းတောင်းလိုက်တဲ့အချိန်မှာအဲ့က link က mail တွေကိုကြာတာနော်ဒီ WeChat ကိုကြာတာမဟုတ်ဘူးအဲ့ဒါထပ်ကြည့်မှာနော်အဲ့တော့ဘလို့ကြာလာတာဒီမှာ WeChatting ဆိုတာစာလေးနဲ့ကြာလာတာအဲ့ကဆိုတာနှိပ်ပြီးဒီမှာကျွန်တော်တို့ click confirm ဆိုတာနှိပ်လိုက်အမှန်ချစ်ပေါ်သွားလိမ့်မယ်အမှန်ချစ်ပေါ်သွားပြီဆိုတော့မှကျွန်တော် WeChat ဖက်နဲ့ဖုန်းပြန်သွားနှိပ်လိုက်တော့အဲ့မှာကျွန်တော်ကျူအားပေါ်လာပြီကျူအားနေရာရောက်ရင်ဘာလို့မှမသိတော့ဘာလို့မှလဲဆိုမေးတဲ့သူတွေအဲ့ကကျူအားနေရာရောက်ပြီဆို WeChat account တစ်ခုနဲ့ scan ဖတ်ပေးရမှာ scan ဖတ်လိုက်ရင်ဘလို့ပုံစံလဲဆိုတာထပ်ကြည့်ပေါ့နော်အဲ့တော့ဒီမှာတခြား WeChat ကနေပြီးကျွန်တော်တို့အပေါင်းလေးကနေပြီး scan ကိုနှိပ်တယ်scan ကိုနှိပ်ပြီးတော့ကျွန်တော်အဲ့ကကျူအားကိုကျွန်တော်တို့ scan ဖတ်လိုက်တာ scan ဖတ်ပြီးသွားပြီဆိုရင်ဟိုဘက်ဖတ်ပြီးတဲ့အကောင့်မှာ scan ရှိရင်သူအမှန်ကြီးလေးပြောင်းသွားတယ်ဒါဖတ်ပြီးရလို့အမှန်ကြီးလေးပေါ်လာတယ်အဲ့ဆိုဟိုဘက်ကကျူအားလည်းအမှန်ကြီးလေးပြောင်းသွားတယ်ဟုတ်လား verify ဆိုရင်အမှန်ကြီးလေးပြောင်းသွားတယ်ထောက်ခံပေးလိုက်တဲ့တဘောပေါ့အဲ့ဒါမှအကောင့်မှာပွင့်သွားဒါဆိုအဝိုင်းလဲပြီးအကောင့်ပွင့်သွားပြီဗျအကောင့်ပွင့်နေကုတ်တောင်းတာပေါ့နော်အဲ့ကကုတ်မှာအဲ့မှာစပြီးတော့တိုင်းပတ်တာကျွန်တော်ဆိုဒီကနန်း6လုံးကလေဖုန်းရ message ကိုလည်းကြာမလားဖုန်းကိုလည်းကြာမလားအဲ့ဒါကျွန်တော်ရော Viber ထဲကိုသွားကြည့်တယ် Viber ထဲမှာမကြာဘူးမကြာတော့ကျွန်တော် Telegram ကိုသွားကြည့် Telegram ကိုသွားကြည့်မှာ Telegram ထဲမှာကုတ်ချပေးတာအဲ့ကြမှာကျွန်တော်ကုတ်ထည့်လိုက်တာပေါ့နော်ပြီးတော့အဲ့ကုတ်ထည့်ပြီးသွားပြီဆိုတာနဲ့အကောင့်ပွင့်သွားပါပြီအဲ့တော့အဝိုင်းလည်းပြီးအကောင့်ပွင့်သွားပြီပေါ့နော်နောက်ဒီမှာကျွန်တော် WeChat အကောင့်ပွင့်သွားပြီပေါ့ဒါ WeChat အကောင့်ဖွင့်တာပဲအဲ့ပေါ်မှာ WeChat တင်းမှာပြီးသူကအတန်းလေးရွာကြီးနေရင်အဲ့ကအစိမ့်လေး next အဲ့ဇက်တိုက်တည်းနေပြီလားအမှချစ်ပဲ next နေပြီလားပြီးသွားပြီအဲ့တော့ WeChat အကောင့်ဖွင့်တာပေါ့နော်အဲ့ view ဆက်ရတာက WeChat အကောင့်မှာ scan ဖတ်ပေးဖို့လိုတာနဲ့ကုတ်အဲ့ကကုတ်ကိုဘေးနေရာကိုချပေးလဲဆိုသိအောင်လုပ်ရတာပေါ့နော်အဲ့ဒါမှအကောင့်ဖွင့်တာနှုတ်မဆိုရင်scan ဖတ်ပေးရလို့ရှိရင်မကုတ်မကြောက်ဆို scan ဖို့ကဆုံးမြန်အောင်အဲ့လိုမျိုးလေးရှိတာပေါ့နော်